channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင့်ဒီနေ့အတွက်ပြည်ရင်းတင်းတွေကိုစတင်တင်ဆက်ပေးသွားရောင်းမယ်ဒီနေ့တင်ဆက်ပေးခြင်းနဲ့တင်းတွေတွေကတော့ အခြေခံပညာအတန်းအလုံပြန်ဖွင့်မှာကကျောင်းတက်ခြင်းကိုအကြောင်းလိုက်တတ်မှတ်မဲ့စိုးဝဲတဲ့တွင်အများပြည်သူဖူမျောွက်များတဲ့ဖရားစီရင်တော်တွေမှာဆလစ်ကင်းစင်၍နေမြများတတ်မှတ်ရန်စီစဉ်တဲ့စိုးဝဲတဲ့တွင်အသာရှိပြည်ဝင်တဲ့တွင်ကိုတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်ပထမဆုံးတင်ဆက်ပေးခြင်းတဲ့တွင်ကတော့အခြေခံပညာအတန်းအလုံပြန်ဖွင့်မှာကကျောင်းတက်ခြင်းကိုအကြောင်းလိုက်တတ်မှတ်မဲ့စိုးဝဲတဲ့တွင်မှာရှင် အကြေပညာအထက်တန်းအလယ်တန်းမူလာတဲ့အတန်းအလောပြောင်းဖွင်မှာကကြောင်းတက်ခြင်းပုံစံလေးမျိုးနဲ့ကျောင်းလိုက်တမမဲမအကြောင်းတက်ခြင်းကိုစီစဉ်ထားရင်ပညာရေးဝင်ကြီးဌာနကညွှန်ကြားထားပါတယ် အခြေခံပညာမူလာတဲ့အလှတန်းထထန်းဆရာဦးရဲ့ကျောင်းသားဦးရဲ့စာသင်ခန်းစာသင်ကုန်းအခြေအနေပေါ်မူတည်ပြီးတော့ပုံမှန်တပတ်ခြားတပတ်ခြားနဲ့တုပ်တက်တပတ်ခြားနဲ့တုပ်သုံးရက်တက်ဆရာ့အကြောင်းတချင်များတက်မှတ်ထားတဲ့အတိုင်းအစီအစဉ်ဆောင်ရွက်ရရင်ပညာရေးဝန်ကြီးဌာနကအခြေခံပညာဦးစီးဌာနမှတဆင့်အခြေခံပညာကျောင်းတွေကိုညွှန်ကြားထားတာဖြစ်ပါတယ် မူလာတဲ့အလဲတဲ့ထထန်းချောင်းသားချောင်းတို့ဥရေဆူဆူပေါင်းနဲ့စာတင်ကန်းဆူဆူပေါင်းတို့ထွက်ချရဈာတင်ကန်းချောင်းသားအချို့ဥရပုံမှန်တပတ်စာတပတ်စာနှစ်တုပ်တပတ်စာနှစ်တုပ်သုံးရက်တည်းအကြောင်းများအဖြစ်ဆရာဥရေစာတင်ခုံအခြေအနေအရအပြန်လေပြင်ဆင်သတ်မှတ်ရတဲ့ချောင်းတချင်ချောင်းစင်းချင်ကိုလည်းစာတင်ချင်းတချင်သာခြားရလူအုပ်စုမဖြစ်ပေါ်ရင်အလေးထားဆီစဉ်ရလိုဝဲလို့တည်ရပါတယ် ထပ်တန်းအဆင့်အတိုင်းဖွင့်လှစ်ရမှာတွဲစုံရတဲ့လိုအပ်ချက်အားအနေချက်တွေကိုအအနေဆုံးတလားကြပြင်ဆင်ပြီးပါတာအလဲလဲမူလာရမြအားအဆင့်ချင်းစီဆက်လက်ဖွင့်နိုင်ရေးစီမံဆောင်ရွက်ရန်ကိုဗစ် -19 ကာကွယ်ထိန်းချုပ်ကုသရေးအမျိုးသားအဆင့်ဗဟိုကော်မတီကညွှန်ကြားထားကြောင်းအစိကပညာဦးစိထာလဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာတင်မဝင်းကပြောပါတယ်ရှင်ဆက်လက်ပြီးတော့အများပြည်သူဖူးမြော်ွင့်များတဲ့ဖျားဆေးရုံတွေမှာဆက်လက်နေစင်ရေးနေမြတ်အတမဲ့ရန်စီစဉ်နေတဲ့ဆိုးဝတဲ့တွေမှာရှင် အများပြည်သူဖူမြောက်ဝဲများတဲ့အထင်ကရဘုရားစီរីကိုဆလိတ်ကင်စင်းရဲ့နဲ့တမယန်စီစင်းထားပြီးတော့လက်ရှိမှာပကန်းဖရားရဲ့အကြိုက်ကြီးဘုရားတို့မှာဆလိတ်ကင်စင်းရဲ့နဲ့မြေအဖြစ်တမက်ဆောင်တော်တော်မှာဖြစ်ကြအောင်ပြည်သူ့အကြံအာရေးဖောင်ဒေးရှင်းမှတည်ရပါပါတယ် လက်ရှိမှာ Covid-19 ကာလဖြစ်တဲ့အတွက်ဘုရားစည်ရီပထိုးမြပိတ်ထားစေကာလဖြစ်တာကြောင့်ဆလိပ်ကင်စင်ရဲ့လှူရှာမှုအစီအစဉ်များနှောင့်နှေးမှုရှိကလက်တော်မှာဘုရားစည်ရီရဲ့နေမြဝင်းခြင်းမှရှိတဲ့သတ္တဝဆိုင်တွေကို Covid-19 နဲ့ဆလိပ်ရှောင်ထိုင်စီယုံမလုံးဆောင်မှုတွေဆောင်ရွက်တော့ဖို့ဆလိပ်ခွေကင်စင်ရဲ့နေမြဖြစ်လှူဆောင်တွားရန်အစီအစဉ်တွေရဲ့လိုတည်ရပါရယ် ပကံပြားဖျားပွင့်တာနဲ့ဆော့ရတော့ဖို့ရှိတယ်။ဒါကိုဆော့ရတော့လို့ဆီဆင်ပြေးတာပါပကံပြားပြရနဲ့ကြိုက်ထီတို့ဖျားဆေးကိုဆက်လက်လှူဆောင်သမှာဖြစ်တယ်လို့ပြည်သူ့ကျမ်းမာရေးဖောင်ဒေးရှင်းဥက္ကဋ္ဌဒေါက်တာတန်းစိန်ကပြောပါတယ်။အဒီကအနေနဲ့ဆက်လက်တင်ဆက်ရွေးချယ်ဆောင်ရွက်ရတာဤအများပြည်သူနဲ့နိုင်ငံသားများဝန်ထမ်းမှုအများဆုံးနေရာတွေကိုရွေးချယ်လှူဆောင်နေခြင်းဖြစ်ကြောင်း လက်ရှိမန္တလေးမှာမြတ်မုန့်ကြီးဖျားကြီးကြောက်တော်ကြီးပင်တရားလိုင်ကိုအဲလေဖောင်တို့ဖျားရှမ်းပြည်နယ်နောင်ချိုစတဲ့နေရာတွေမှာဆက်လက်အကင်စည်နေမြဲအဖြစ်နဲ့အတက်မှတ်ထားရှိရလို့သိရပါရရှင်။ဂျပန်အခြေစိုက်အေရွန်လုပ်ငန်းစုအနေနဲ့ရန်ကုန်မြို့မှာဈေးဝယ်စင်တာတိစောက်ကရင်းနှီးမြုပ်နေပြီစုဝဲတည်မှာရှက်။ဂျပန်နိုင်ငံအခြေစိုက်လက်လီဖြန့်ချိရေးစီးပွားရေးလုပ်ငန်းစုအဖွဲအေရွန်အနေနဲ့ရန်ကုန်မြို့မှာဈေးဝယ်စင်တာကြီးတစ်ခုတည်ဆောက်ပြီးရင်းနှီးမြုပ်နှံထားမှာဖြစ်တယ်လို့သိရပါရ။ မေရိကန်ဒေါ်လာ1380ခန့်ကူကြမဲ့ဈေးဝယ်စင်တာတခုတည်ဆောက်ပြီးတော့ယင်း í မြောက်နယ်ဖို့စီစဉ်ထားတာဖြစ်ပြီးတော့အဆိုပါယင်း í မြောက်နယ်မှုကအေရွန်စီးဝိုင်းလုပ်ငန်းစုအနေနဲ့မြန်မာနိုင်ငံဈေးကွက်မှာပထမဆုံးအကြိမ်ယင်း í မြောက်နယ်မှုဖြစ်တယ်လို့လည်းတီးရပါရယ်။ထို့အေရွန်မော်ရှော့ပင်းကွန်ပလက်စ်ကိုရန်ကုန်မြို့အနီးဝင်းချင်းမှာရှိတဲ့အေရိယာအကျယ်အဝန်း၈၈အခန့်ရှိတဲ့မြေနေရာပေါ်မှာတည်ဆောက်တော့မှာဖြစ်ကြောင်း သောလွေလေလုံငန်းတွေကိုလာမယ့်2020ခုနှစ်ပထမနှုတ်ဝက်မှာစတင်ဆောင်ရွက်ပြီးတော့2023ခုနှစ်မှာအပိသက်ဆောက်လုပ်ကစတင်ဖွင့်လှစ်နိုင်စီရဲ့အီမန်ထားရလို့အေရိုလုံငန်းစုမှတာဝန်ရှိသူတူခပြော်ပါတယ်အဆိုပါဇေဝယ်စင်တာကြီးတည်ဆောက်ရန်သက်ဆိုင်ရာမှပြီးခဲ့တဲ့ဇူလိုင်လမှာခွင့်ပြုခဲ့တဲ့ချစ်ကြောင့်ထိုဇေဝယ်စင်တာကြီးကိုမြန်မာနိုင်ငံမှာရှိတဲ့ရွှေတောင်စီးပွားရေးလုပ်ငန်းစုနဲ့ဖက်ဆက်လုပ်ကြိုင်မှဖြစ်ပြီးတော့အေရိုလုံငန်းစုကရှယ်ယာ90%နဲ့ရွှေတောင်ကုမ္ပဏီကရှယ်ယာ30%နဲ့ပိုင်ဆိုင်မှဖြစ်တယ်လို့သိရပါတယ် အဲရွန်လုပ်ငန်းစုကကမ္ဘောဒီးယားနိုင်ငံမှာလေဆိပ်စင်တာကြီးတစ်ခုဖွင့်လှစ်ထားပြီးတော့နောက်ထပ်တစ်ခုကိုလည်းထပ်ဖွင့်လျက်အစီအစဉ်လျောက်ရှိတော့ရေအောင်နမှာရင်းနှီးမြို့နယ်မှာအဲရွန်ဇေဝေစင်တာကို2014ခုနှစ်ခွဲကရွှေတောင်ကုမ္ပဏီမှမြို့ပြဖို့မြို့မှုတည်ဆောက်လုပ်ငန်းများလုပ်ကိုင်တဲ့ဒဂုံစိတ်ကန်းမြို့နယ်မှာတည်ဆောက်ဖွင့်လှစ်တာမှဖြစ်တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့တန်လင်း၊ရေမောင်းလိုင်စင်တန်တန်းတိုးစင်းကိုအွန်လိုင်းပိုကင်ရယူပြီးမှသာအဆောင်ရရမယ်ဆိုတဲ့ဒီမှာရှင်။ ကျန်ကုန်တိုင <Și S 2> <X> ်းဒေသကြီးတောင်ပိုင်းခရိုင်တန်လျံမြို့နယ်မှာရှိတဲ့ကောင်းလန်းပုဆောင်ရညချမှုဦးစည်းထာကတောင်ပိုင်းခရိုင်ရုံမှာရမလိုက်ဆိုင်တက်တန်းတို့ခြင်းကိုကိုဗစ် -19 ရောဂါကာကွယ်ထိန်းချုပ်ရေးကာလအတွင်းအွန်လိုင်းပိုကင်ရယူပြီးမှသာတက်တန်းတို့လုပ်ငန်းများဆောင်ရွက်ရမှာဖြစ်တယ်လို့အဟုံးလာငါရဲ့မနေ့စနေရီကအဆိုပါရုံမှာတည်ရပါတယ် ကွန်လန်ပို့ဆောင်ရေးညချမ်းမှုဦးစီးဌာနကကိုဗစ် -19 ရောဂါကြောင့်တုပ်ကော်ရီရေးနဲ့ကူးစက်ပြန့်နှံ့မှုမရှိစေဖို့အတွက်လူစုလူဝေးနဲ့ဆောင်ရွက်တဲ့လုပ်ငန်းတွေကိုကျမကြီးနဲ့အားကစားဝန်ကြီးဌာနမှအထုတ်ပြန်ထားတဲ့ကျမကြီး시민စည်းကမ်းများနဲ့အညီလူစုလူဝေးဖြစ်ပေါ်စေဖို့အတွက်ရှင်မောင်းလိုက်စဉ်ကာဂျီကာဂျီတခဝဲကာဂျီငှားလှိုင်စင်းများတက်တန်းတိုးစဉ်လုပ်ငန်းကိုအွန်လိုင်းဘိုကင်ရယူပြီးမှသာဆောင်ရွက်ရမှာဖြစ်တယ်လို့တည်ရပါတယ် အဆိ so, ုပါ covid-19 ရောဂါကာကွယ်ထိချုပ်ရေးကာလအတွင်းညမライစင်တက်တန်းတို့ online ပုံတွင်ယာယူဖို့အတွက် www.rtad.government.mm တဲ့ကိုဝင်ရောက်ကညမライစင်တက်တန်းတို့ရန်ကုန်ကိုနှိပ်ပြီးရောက်ထားနိုင်တယ်လို့လည်းသိရပါရဲ့ရှင်။ဒီနေ့နောက်ဆုံးတင်ဆက်ပေးတဲ့အပြည်ပြည်ဆိုင်ရာတော့မြန်မာပြည်ချိန်မှုတက္ကသိုလ်မှအនុပညာရတတွေကိုမျိုးဆက်သစ်လူငယ်တွေအကြပုံမိုးတရှိအလေးထားစေရန်ရည်ရွယ်၍ပဒေဋ္ဌိအမအထူးထုတ်စာပို့တစ်စိကောင်းသည့်ရောင်ချပေးတော့မယ်ဆိုရတဲ့မှာရှင်။ မြမရင်ကျဲမှုတက္ကသိုလ်မှအနုပညာရက်တွေကိုမျိုးဆက်တဲ့လူငယ်အကြားပုံမသိအလေးထားစီရင်ရွယ်ရွယ်ပဒေထိုင်းမဲ့အထုထုပ်စားဖို့ဒစိကောင်းတဲ့ရောင်းချပေးတော့မှာဖြစ်ကြောင်းပူးဆောင်ရင်းနဲ့ဆက်တွေရေးဝန်ကြီးဌာနမြမစာရိုက်လူငယ်ရဲ့အော်လလရဲ့ထုတ်ပြန်တဲ့တင်အရာသိရပါဗယ်အဆိုပါတက္ကသိုလ်မှအနုပညာပန်းဆက်မျိုးမှအပိုင်းဝင်ဖြစ်တဲ့ပဒေထိုင်းမဲ့အထုထုပ်စားဖို့ဒစိကောင်းတဲ့မှာနေရာ၁တန်ဒစိကောင်းများဖြစ်ပြီးတော့အလျား30မီလီမီတာနဲ့အနံ60မီလီမီတာအရွယ်အစားရှိတဲ့ဒစိကောင်းဖြစ်ပါတယ် အစောပိုင်းသေးကောင်းလေးကိုအဟိုလောက်8ရက်မနက်9နာရီခွဲမှာစတင်၍နေပီယော့ပဟိုစားတိုက်ကြီး၊ရန်ကုန်စားတိုက်ကြီး၊မန္တလေးစားတိုက်ကြီးနဲ့တိုက်ရိုက်သားကြီးနဲ့ပြည်နယ်တွေမှာရှိတဲ့စားတိုက်ကြီးမှာရောင်းချပေးတော့မှာဖြစ်ပါတယ်။ဒါပြင်အစောပိုင်းအနည်းမှာအထူးစီစဉ်တရက်အနေနဲ့နေပီယော့ပဟိုစားတိုက်ကြီး၊ရန်ကုန်စားတိုက်ကြီးနဲ့မန္တလေးစားတိုက်ကြီးတို့မှာဝယ်ယူရအားပိုတဲ့စိတ်အခောင်းတွေနဲ့ပထမနေ့ဈေး first day ကာဝများပေါ်မှာဈေးဆွဲအမှတ်တားတစ်စုံရင်းနေပြီးမှဖြစ်ပါတယ်။ မမဆိုင်လုံငဲအနေနဲ့2020ပြည့်နှစ်ဇူလိုင်လ24ရက်နေ့ကလည်းပြပွဲအထည်အမအထူးထုတ်စာပို့တိုက်ခေါင်းတိ200ကျတန်ကိုထုတ်ဝေရောင်းချပေးခဲ့လို့သိရပါရရှင်ဟုတ်ကဲ့ပါရှင်ဒီနေ့အတွက်ပြုရင်းတင်တဲ့အစီအစဉ်ကိုဒီမှာပဲရနာခြင်းပါတယ်ဖိတ်တဲ့များအားလုံးကိုကျေးဇူးတင်ပါတယ်ရှင်